ဘုရားရှင်ကောင်းမြတ်တယ်ဟာလေလုယာအားလုံးပဲကျွန်တော်နဲ့အတူတူဗျာဒိအခန်းကြီး18အခန်းငယ်9နဲ့10ကိုအတူတူကြည့်စေချင်တယ်ဗျာဒိအခန်းကြီး18အငယ်9နဲ့10မှာကောင်းငင်တမန်ကလည်းအဘဲကြောင့်အံ့ဩတနီးထိုမိမ့်မဤနည်းနည်းသောအရာကို၎င်းခေါင်းခုနှလုံးနဲ့ဂျိုးဆယ်ချောင်းရှိ၍ထိုမိမ့်မကိုစောင်းသောตาเยอินเนเนดออะยาโก၎င်းငါပြောမည်ယခုမြင်သောตาเยသည်ဖြစ်ဖူးပြီဖြစ်စေမရှိအနဆုံးသောတွင်းထဲကတက်၍ဖြစ်စည်းခြင်းသို့ရောက်လိမ့်မည်ကဘာဥကပင်အသက်စာဆောင်၌စည်ရင်းမဝင်သောမြေကြီးသားတို့သည်ဖြစ်ဖူး၍ဖြစ်စေမရှိသောဖြစ်လက်တန့်သောตาเยကိုမြင်သောအခါအံ့ဩကြလိမ့်မည်ဒီမှာကျွန်တော်ตาเยတကောင်နဲ့မိတ်ဆက်ချင်ပါတယ်အင်္ဂလိပ်လိုသုံးမယ်ဆိုရင်တော့ beast ပေါ့နော် beast တားရဲဒီတားရဲကဘယ်ရတက်လာလဲဆိုတော့အငယ်ရှစ်မှာရေးထားတယ်အနက်ဆုံးသောတွင်းကနေတက်တယ်အနက်ဆုံးသောတွင်းကနေသူတက်လာတယ်သူဖြစ်ဖူး၍ဖြစ်စေမရှိဖြစ်လက်တန့်သောအဲ့ဒီတားရဲကိုမြင်တဲ့အခါလူတွေအံ့ဩကြတယ်မြင်တဲ့ယူပါယုံကိုမြင်တဲ့ယောဟန်လည်းအံ့ဩတယ်။ဒါဆိုရင်ဒီသားရဲကဘာတူလဲ?အနက်ဆုံးသောတွင်းထဲကတက်လာတဲ့သားရဲကဘာတူလဲ?အဲ့တော့ကျွန်တော်ဒီမှာဒီနေ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့အနက်ဆုံးသောတွင်းမှသားရဲဤနေရမတိုင်ခင်ဆိုတဲ့အကြောင်းအရာကိုကျွန်တော်ဝင်ငါ့ကျင်ပါတယ်။အနက်ဆုံးသောတွင်းရဲ့သားရဲ။ဒီသားရဲအကြောင်းကိုလည်းရှင်းပြမယ်။ဟဲ့ဒီသားရဲမလာခင်မှာဖြစ်မဲ့နေရကိုလည်းရှင်းပြမယ်။ဘာလို့ဆိုဒီသားရဲကဘေးဒဏ်ကြီး9နှစ်မှာဖြစ်မှာကျွန်တော်ဒီနေ့ရှင်းပြမယ့်အကြောင်းအရာကဒီသားရဲ့အင်ဘရာဒီသားရဲ့အုပ်ဆိုးမဲ့နေရမတိုင်ခင်မှာကဘာမှာဘာတွေဖြစ်မှာလဲ။ဘာကြောင့်လဲဆိုတော့အခုကျွန်တော်တို့နေရကအရန်စိတ်ဝင်စားစရာကောင်းတယ်။လူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံရံဘတ်ပြုမယ်ဆိုတဲ့သတင်းတွေကိုအကြာရဆုံးနေရဖြစ်တယ်။အရင်တော့ကတော့ပထမကဘာစစ်ဒုတိယကဘာစစ်မှာပဲကျွန်တော်တို့ကစစ်ဖြစ်ခဲ့တာကြားဘူးတယ်။ဒါပေမဲ့အခုကနိုင်ငံတွေကတနိုင်ငံတနိုင်ငံကိုဝင်သိမ်းတော့မယ့်အဖြစ်အပျက်တွေကအခုပြန်ကြားလာရပြီ။ကြောင့်စစ်တိုက်တဲ့အကြောင်းကို၎င်းနဲ့စစ်တိုက်အံ့သောသတင်းစကားကို၎င်းသင်တို့ကြားလိမ့်မယ်တဲ့။ထို့အရာအလုံးစုံတော့ဆင်းရဲခြင်းအစအဦးဖြစ်တယ်။ဒီသတင်းစကားတွေကိုကြားလိမ့်မယ်။အခုလက်ရှိကြားရပြီလား။ကြားရပြီ။ယူကရိန်းကိုလည်းရုရှားကဝင်သိမ်းတော့မယ်ဆိုတဲ့သတင်းကျွန်တော်ကြားရတယ်။ရုရှားကယူကရိန်းကိုသိမ်းဖို့တောင်မှအချို့သောချင်းချောင်းမှုတွေလည်းလုတ်တလို့စစ်တပ်အင်အားတွေကိုလည်းတိုးမြင့်ပြီးတော့ယူကရိန်းနယ်စပ်မှာချထားလိုက်တယ်။ထိုင်ဝမ်ကိုလည်းတရုတ်ကသိမ်းတော့မယ်။ဒီကြားထဲမှာကျွန်တော်တို့မြန်မာနိုင်ငံရဲ့ကျွန်တော်ကြားထဲမှာရှိတဲ့ပဏိပခဖြစ်ပွားနေတဲ့အရာတွေလည်းအားလုံးကြားရလိမ့်မယ်။ဒီအရာကနေပြီးတော့ကမ္ဘာမှာကြီးမားသောအရှိန်တစ်ခုစစ်ပွဲတိုက်ပွဲတွေဖြစ်လာနိုင်တယ်ဆိုတဲ့သတင်းတွေကိုလည်းကြားရလိမ့်မယ်။ဒီအရေးတွေနဲ့ပတ်သက်ပြီးတော့လေကမ္ဘာခေါင်းဆောင်တွေကအချိန်ချင်းအစည်းအဝေးထိုင်နေရပြီ။ဒါတွေအပြင်အီရန်ကလည်းအစ္စရေးနဲ့ဂျားထဲမှာရှိတဲ့တင်းမာမှုအရှိန်တွေကလည်းမလျော့သေးဘူး။အဲ့ဒီဂျားထဲမှာနှစ်ဆမှာဆိုရင်အမေရိကန်သမ္မတဘယ်သူတက်မလဲ။နော်သမ္မတဘယ်သူတက်မလဲဆိုတဲ့အရာဟာစိတ်ဝင်စားစရာဖြစ်ပြီးတော့သမ္မတဂျိုးဘိုင်ဒန်တက်လာပြီးနောက်ပိုင်းမှာလည်းကမ္ဘာနိုင်ငံကစစ်ခေါင်းဆောင်တွေကောင်းဆောင်အသီးသီးဟာစစ်ဖြစ်ဖို့အတွက်မကြောက်ဘူးဆိုတဲ့အရာတွေကိုလည်းတွေ့လာရတယ်။စိန်ခေါ်ချက်တွေမြောက်ကိုရီးယားလည်းသူ့ရဲ့မြောက်ကိုရီးယားအလျောက်ပြင်ဆင်မှုတွေကျွန်တော်တို့ကမ္ဘာမှာတနိုင်ငံနဲ့တနိုင်ငံစစ်တိုက်တော့မယ်ဆိုတဲ့သတင်းစကားကိုကြားရပြီ။ကျွန်တော်တို့တောင်တရုတ်ပင်လယ်ထဲမှာရှိတဲ့เนาะဒီစစ်သင်္ဘောတွေရဲ့စစ်အင်အားတိုးမြင့်ထားတဲ့အရာတွေစည်ရေးလေးကျင့်မယ်ဆိုပြီးတော့ရောက်လာတဲ့နိုင်ငံအမြောက်အများကတောင်တရုတ်ပင်လယ်မှာရောက်လာတဲ့စီရေးအထွတ်ပြင်ဆင်မှုတွေချင်းချောင်းမှုတွေအမျိုးမျိုးအရာတွေပေါ့ဒါတည်င်းကိုဖတ်တဲ့သူတိုင်းကကြားသိရလိမ့်မယ်။နော်ကျွန်တော်ရဲ့တာဝန်ကတော့ကျွန်တော်နှုတ်ကပတ်တော်ဟောတဲ့သူပါ။အဲကြောင့်ကျွန်တော်တည်င်းတွေကိုတော့အဓိကဦးစားပေးပြီးတော့အများကြီးပြောမှာမဟုတ်ဘူး။အဲကြောင့်တည်င်းတွေကိုပို့သိချင်လဲတည်င်းဟာတော့ကျွန်တော်တို့ရှာဖွေလေ့လာလို့ရမှာပါ။အင်တာနက်တွေမှာလည်းဒါကတော့ကျွန်တော်ရဲ့ professional line မဟုတ်ပါဘူး။ကျွန်တော်ဘာလို့ဆိုဒီအရာတွေကိုကျွန်တော်တို့လည်းတပားလူတင်လိုက်တဲ့အခါမှာမီဒီယာတွေကတင်လိုက်တဲ့အခါမှာဒါဖတ်လို့တော့၎င်းပြောလို့တော့၎င်းကြားသိဖတ်ရတာပါကိုယ်တိုင်လည်းအဲ့ဒီနေရာမှာမျက်စိနဲ့မြင်ရတာတော့မဟုတ်ပါဘူးဒါကြောင့်ပြောတဲ့အရာလေးတွေကနည်းနည်းမှားရင်မှားမယ်
ဒါပေမဲ့လည်းအရန်အမကြီးတော့မဟုတ်ဘူးပေါ့ကမ္ဘာမှာဘာဖြစ်လာပြီလဲဆိုတော့အားလုံးသိတဲ့အတိုင်းစစ်တွေဖြစ်တော့မယ်ဒါဆိုဖြစ်လာတော့မလားဒီစစ်ကအားလုံးသိချင်ပါမကြခင်စစ်တိုက်မလားယူကရိန်းကိုရုရှားကသိမ်းပါလားထိုင်ဝမ်ကိုတရုတ်ကသိမ်းပါလားအမေရိကန်နဲ့တရုတ်ကောင်စစ်ဖြစ်သွားမလားရုရှားနဲ့အမေရိကန်မှာစစ်ဖြစ်မှုတွေရှိလာမလားယူကရိန်းအရေးကိုအမေရိကန်ဝင်ကူမလားကမ္ဘာမှာတတိယကမ္ဘာစစ်တကယ်ဆလာတော့မလားတကယ်ဖြစ်မှာလားအီရန်ကရောဘလို့လဲမြောက်ကိုရီးယားကရောဘလို့လဲကျွန်တော်တို့အားလုံးရဲ့အထက်ထဲမှာမိကုန်းနေရှိလိမ့်မယ်ဒီတိုက်ပွဲတွေဟာတကယ်ပဲဖြစ်လာကြတော့မလားကျန်းစာကရောဒါနဲ့ပတ်သက်ပြီးတော့အမြင်ဘလို့လဲကျန်းစာထဲမှာတော့နောက်ဆုံးစစ်ပွဲကကျန်းစာအုပ်ထဲမှာရှိတဲ့နောက်ဆုံးစစ်ပွဲနှစ်တထောင်ကာလမပါဘူးနောက်ဆုံးစစ်ပွဲကအာမေဂရုံစစ်ပွဲဖြစ်တယ်အဲကျွန်တော်ကစစ်ပွဲတွေကိုနောက်ပြန်လိုက်မယ်စစ်ပွဲတွေကိုဒီလိုနောက်ပြန်ဆုတ်လိုက်တဲ့အချိန်မှာကျွန်တော်တို့နေ့ရက်မှာဘာတွေဖြစ်မလဲဆိုတော့ကျွန်တော်တွေးလိုက်မယ်။အာမင်မဟုတ်ရင်အားလုံးကိုကျွန်တော်တို့ကရောချလိုက်မယ်။ဒါဆိုရင်ကျွန်တော်တို့ကျန်းစာအုပ်ရဲ့ဗျာဒိတ်ကျမ်းထဲမှာပြောတဲ့စစ်ပွဲတစ်ပွဲရှိတယ်။အဲ့ဒီစစ်ပွဲရဲ့နာမည်ကဘာလို့ခေါ်လဲဆိုတော့အာမေဂရုံစစ်ပွဲလို့ခေါ်တယ်။ဒါနောက်ဆုံးပဲ။ဘာဖြစ်လို့ဆိုတော့ယေရှုဒုတိယအချိန်ဒီမြေကြီးအထိခြိဆောင်ခြင်းကိုပြောတာမဟုတ်ဘူး။ဒီမြေကြီးအထိယေရှုဒုတိယအချိန်ကြွလာခြင်းမတိုင်ခင်ပါစစ်ပွဲရှိလဲဆိုတော့အာမေဂရုံစစ်ပွဲရှိတယ်။အဲဒီစစ်ပွဲရဲ့တက်တန်းတဲ့နေ့ရက်ကမကြဘူးလို့ထင်ရတယ်။ဘာကြောင့်လဲဆိုတော့ဒီစစ်ပွဲဒီအဓိကအဲဒီစစ်ပွဲမှာဘသူရှိမလဲဆိုတော့ Antichrist ရှိလိမ့်မယ်။ Antichrist ရှိမယ်။ Antichrist နဲ့အတူလက်တွဲမဲ့မိတ်ဆာ Prophet ရှိမယ်။ပြီးတဲ့အခါမှာအဲဒီစစ်ပွဲကိုအရှိပြည်ကနေလာတဲ့ဘုရင်လို့ပြောတယ်။အာရှပေါ့အရှိဆိုတာသူက Middle East ကိုလာတယ်အဲ့တော့ဒီအရှိတီ Middle East ကိုပြောနေခြင်းမဟုတ်တော့ဘူးဒီအရှိတီအာရှကိုပြောနေခြင်းကျွန်တော်တို့အာရှအဲ့တော့အာရှကနေလာတဲ့ဘုရင်လို့ပြောတဲ့အတွက်ကျွန်တော်တို့အာရှဘက်ကအင်အားကြီးတဲ့နိုင်ငံတွေဟာစစ်တိုက်ဖို့ရန်အင်အားကြီးတဲ့နိုင်ငံတွေဟာဘယ်ကိုရောက်လာကြမလဲဆိုတော့ Israel နိုင်ငံကိုရောက်လာကြမယ်အဲ့ဒီမှာ Antichrist နဲ့သူတို့စစ်ခင်းချင်းကြလိမ့်မယ် Antichrist လည်းအဲ့ဒီမှာရှိလိမ့်မယ်အဲ့ဒီစစ်ပွဲဒီ Antichrist ပါမယ်အရှိပြည်ကဘုရင်လို့ပြောတဲ့အတွက်China လည်းပါနိုင်တယ်။ India လည်းပါနိုင်တယ်။အင်အားကြီးတဲ့စစ်တွေပေါ့စစ်တပ်ရှိတဲ့နိုင်ငံတွေပေါ့။အဲ့ဒီနေရာဒီအာမေဂရုံစစ်ပွဲဒီ Central Israel လို့ပြောတဲ့အာမေဂရုံဂျိုင်ဝမ်ဓမ္မဟောင်းကာလမှာဆိုရင်ယေဇရီလဂျိုင်ဝမ်လို့ခေါ်တဲ့နေရာမှာသူတို့စစ်ဖြစ်လိမ့်မယ်။အဲ့ဒီစစ်ဒီဘေးဒဏ်ကြီး9နှစ်ပြီးမှဖြစ်မှာ။ယေရှုဒုတိယကျင်ကြွလာခြင်းမတိုင်ခင်မှာအဲ့ဒီစစ်ပွဲဖြစ်လိမ့်မယ်။ဒါဆိုအဲ့ဒီစစ်ပွဲကအခုဖြစ်တော့မဲ့အခုတရင်နေကြားတဲ့အရာကအာမေဂရုံကိုခြိတက်နေပြီလားဆိုဘာမှမဆိုင်ဘူးအာမေဂရုံနဲ့ဆိုင်လားမဆိုင်ဘူးအာမေဂရုံရဲ့စစ်ပွဲရဲ့လက္ခဏာဒီအာရှမှာရှိတဲ့စစ်တပ်ကဘရင်ကကာကွယ်ရေးဦးစီးချုပ်တွေနဲ့တကက်စစ်ရေးစစ်တီတွေဟာဘယ်လိုသွားကြမလဲဆိုလို့ရှိရင်ဥပရမြစ်ကိုဖြတ်ပြီးတော့အစ္စရေးထိသူတို့သွားကြမှာကြောင့်ဒီစစ်ပွဲဒီကျွန်တော်တို့အခုကြားနေတဲ့ဟာတွေနဲ့ဆိုင်မလားလုံးဝမဆိုင်ဘူးဒါကြောင့်အခုဖြစ်မဲ့အရာတွေဒီအာမေဂရုံစစ်ပွဲဖြစ်မလားမဖြစ်ဘူးဘာလို့ဆိုကျန်းစာကအာမေဂရုံစစ်ပွဲကအာမေဂရုံစစ်ပွဲပဲသူ့ရဲ့လက္ခဏာတွေသူ့ရဲ့ပုံစံတွေအကုန်ရှိတယ်ဗျာဒိတ်ကျမ်းခန်းကြီး16ကိုဖတ်ရင်တွေ့လိမ့်မယ်အငယ်16လောက်မှာဟောအငယ်12 13 14 15 16မှာဗျာဒိတ်ကျမ်းကိုဖတ်ရင်တွေ့ရတယ်အာမေဂရုံစစ်ပွဲကြောင့်အာမေဂရုံစစ်ပွဲမှာ China ပါနိုင်လားပါနိုင်တယ်ဘာလို့လဲအရှိပြည်ကဘရင်တို့လို့ပြောတဲ့အတွက် China တို့ India တို့အာရှကနေတော့လာကြလိမ့်မယ်ဘေကိုသွားမှလည်းတို့က Middle East မှာဖြစ်မှာအဲ့ဒီစစ်ပွဲကကျွန်တော်တို့တောင်တရုတ်ပင်လယ်မှာဖြစ်မှာလည်းမဟုတ်ဘူးအဲ့ဒီစစ်ပွဲကကမ္ဘာနေရာတိုင်းမှာဖြစ်မှာလည်းမဟုတ်ဘူးအဲ့ဒီစစ်ပွဲကအာမေဂရုံဆိုပြီးတော့နာမည်ပေးထားတဲ့အရက်ဒါအဲ့ဒီမှာရှိတဲ့လူတွေပြောပုံအရတော့အာမေဂရုံဒီယေဇရီလဂျိုင်ဝမ်လို့ပြောတဲ့အစ္စရေးနိုင်ငံမှာရှိတဲ့ဂျိုင်ဝမ်မှာဖြစ်မှာဒီနေရာမှာဖြစ်မှာညအဲ့ဒီစစ်ပွဲဒီအခုကျွန်တော်တို့နေ့ရက်မှာကြားရတဲ့သတင်းစကားတွေနဲ့ပတ်သက်မှုရှိလားနင်းနေမှာပတ်သက်မှုမရှိဘူးလို့ပြောလို့ရတယ်အာမေဂရုံစီကိုသွားနေပြီလားလုံးဝမသွားဘူးအာမေဂရုံကတတ်တက်ဖြစ်တယ်အာမေဂရုံကဘသူရှိပြီးမှလဲအန်တီခရိုက်စ်ပေါ်ပြီးမှအခုကအန်တီခရိုက်စ်ပေါ်ပြီလားမပေါ်သေးဘူးရှင်ယောဟန်ပြောတဲ့ရှင်ယောဟန်ဩဝါဒစာမှာပြောတဲ့အန်တီခရိုက်စ်နေတော့မရောချနဲ့အဲ့ဒါ spirit of antichrist အခုက emperor of antichrist antichrist ရဲ့ emperor နဲ့ပတ်သက်မှုရှိတယ်ဒီ emperor ဗျာဒိတ်ကျမ်းက antichrist က emperor ကိုပြောတာသူ့ရဲ့နိုင်ငံသူ့ရဲ့ခင်တန်းကြီးကိုပြောတာသားရဲကိုပြောတာ
ရှင်ယောဟန်မှာပြောတဲ့ spirit of antichrist ကအန်တီခရိုက်စ်ရဲ့ဝိညာဉ်ကအဲ့ဒါယောဟန်တို့နေရခရေကရှိပြီဒါတွေကိုသွားမရောချနဲ့အခုကအန်တီခရိုက်စ်ရဲ့နိုင်ငံအသူရဲ့နိုင်ငံပေါ်ထွန်းပြီးမှဒီစစ်ပွဲကဖြစ်မှာဒီစစ်ပွဲဒီလုံးဝမဆိုင်တဲ့အတွက်ဒါဒီကျွန်တော်တို့ကျမ်းစာရဲ့နောက်ဆုံးစစ်ပွဲဒီစစ်ပွဲကိုကျွန်တော်တို့အခုချိန်မှာဒီနေရာလေးမှာပဲကျွန်တော်နည်းနည်းအဆုံးသတ်လိုက်မယ်အဲ့ဒီစစ်ပွဲကနေပြီးတော့နောက်စစ်ပွဲတစ်ခုကိုရှေ့ပြန်တိုးမယ်ဆိုရင်ဘာစစ်ပွဲရှိလဲဆိုရင်ဇာခရီအနာဂတိကျမ်းအခန်းကြီး14အငယ်1ကစပွဲရှိတယ်။ဇာခရီအနာဂတိကျမ်းအခန်းကြီး14အငယ်1မှာအငယ်1မှာထာဝရဘုရား၏နေ့ရက်သည်ရောက်သောအခါသူတပါးတို့သည်သင်၏ဥစ္စာကိုလူယူ၍အလယ်၌ဝေဖန်ကြလိမ့်မည်။ယေရုရှလင်မြို့ကိုတိုက်စီခြင်းကလူမျိုးအပေါင်းတို့ကိုငါစုဝေးစေမည်။မျိုးကိုတိုက်ယူပြီးလင်အိမ်တို့ကိုလူရဲ၍မိမတို့ကိုအဓမ္မပြုကြလိမ့်မည်မျိုးသားတဝက်ကိုတင်းသွား၍တဝက်သားမျိုး၌ကြံ့ကျွင်းကြလိမ့်မည်ဒီစပွဲသည်အာမေကရုံနဲ့လည်းနှီးဆက်သလိုတစ်ဖက်မှာလည်းယေရုရှလင်ကိုအဓိကလာတိုက်တဲ့စပွဲအဲ့ဒီစပွဲကတော့အန်တီခရိုက်စ်အင်ပါရာပေါ်ပေါ်ခြင်းမှာအန်တီခရိုက်စ်ကယေရုရှလင်ကိုဝင်သိမ်းတဲ့စပွဲတော့ကဘာမှာယေရုရှလင်ကိုဝင်သိမ်းမဲ့စစ်ပွဲကျွန်တော်တို့နေ့ရက်မှာကြားရမှာမဟုတ်ဘူးဘာဖြစ်လို့ဆိုတော့အန်တီခရိုက်စ်ပေါ်ထွန်းပြီးမှအန်တီခရိုက်စ်ကယေရုရှလင်ကိုဝင်သိမ်းမှာကျွန်တော်အဲ့မှာနည်းနည်းလေးကြည့်စေချင်တယ်ဗျာဒိကျမ်းခန်းကြီး17မှာဗျာဒိ17အငယ်ဘလောက်မှာလဲဆိုရင်အခန်းငယ်9မှာဗျာဒိ17အငယ်9မှာသူတို့ဒီတတ်တည်ခံပြီးတော့အခါအဲ့ဒါတတ်တည်ခံနှစ်ပါးကိုပြောတာဂျူးတွေရဲ့ပရိုဖက်ယေရုရှလင်မှာဗိမာန်တော်စောက်ပြီးသွားတဲ့အချိန်မှာသူတို့ဒီတတ်တည်ခံပြီးတော့အခါအနက်ဆုံးသောတွင်တဲ့ကတတ်တော်သားရဲ့ဒီသူတို့ကိုစစ်တိုက်၍အောင်လိမ့်မည်ဒီမှာလာပြီသားရဲ့အနက်ဆုံးသောတွင်ကနေတက်လာမယ်သားရဲ့သူတို့ကိုစစ်တိုက်၍အောင်လိမ့်မည်အသက်ကိုတက်ပြီးမှဒါဆိုဘာဖြစ်တာလဲအန်တီခရိုက်စ်အနက်ဆုံးသောတွင်တဲ့ကတက်လာမယ်သားရဲ့ဘာတူလဲအန်တီခရိုက်စ်spirit of antichrist mobu the antichrist ka imparati thaw ma ta ye i nai ngan lo kho de ana song daw twin ya tat la me ta ye bya ri 19 ma chano lo khuna ta khaw chi pi twa bi no ana song daw twin ya ni tat la me ta ye a chang bya ri 19 ange 9 ne 10 ma ana song daw twin ya ni tat la me ta ye a chang di ta ye di antichrist phit de antichrist ka be ho la ma le jerusalem ma tu paw thon pi da ne tu ye impara ko tu ti thaw pi da ne သူမှာစစ်အင်အားအလုံးလောက်ရှိပြီသူမှာ authority ရသွားပြီသူအနိုင်ယူပြီကဘာမှသူတော်တော်ကြီးကိုလွှမ်းမိုးပြီးနောက်ပိုင်းမှာဘေးကိုတက်လာမလဲဆိုတော့ယေရုရှလင်ကိုရောက်လာပြီးတော့ယေရုရှလင် Israel ကိုစစ်တိုက်လိုက်မယ်အဲ့ဒီခါမှာဘာဖြစ်မလဲဆိုတော့ Israel နိုင်ငံဟာ Antichrist ရဲ့လက်ထဲပါသွားမယ်ယေရုရှလင်ဟာအထူးသဖြင့် Antichrist လက်ထဲကိုပါသွားလိမ့်မယ်ယေရုရှလင်မှာ Antichrist ဘာလို့မလဲဆိုရင်နှစ်သက်အခန်းကြီးနှစ်အငယ်၄မှာဖတ်ရင်တွေ့ရတယ်နှစ်သက်အခန်းကြီးနှစ်အငယ်၄မှာထိုသူသည်ဖျားသခင်ဟူ၍၎င်းဖျားဟူ၍၎င်းခေါ်တော်သမျှသောအရာတို့ကိုရံပတ်ပြု၍ကိုကိုကိုချီးမြောက်သောအဖြစ်ဖျားသခင်ဤဗိမာန်တော်၌ဖျားသခင်ကဲ့သို့ထိုင်၍ဖျားသခင်ဖြစ်ရောင်ဆောင်လျက်ကိုကိုကိုပြတော်သူဖြစ်သည်အန်တီခရိုက်စ်ကဖျားသခင်ဤဗိမာန်တော်ယေရုရှလင်ကိုစစ်တိုက်ပြီးတဲ့အခါမှာဒီဗိမာန်တော်ကနေသူသူ့ကိုသူဖျားကဲ့သို့ကဘာကြီးကိုသူအုပ်ဆိုးတော့မယ်ဖျားလို့ပြောသမျှအရာအလုံးစန့်ကျင်ဘက်ပြုမယ်အတိတ်ပဲအဲ့ဒီနေ့ရက်မှာအခြား religions အခြားဘာသာကိုပါ तू ကတိုက်ခိုက်လိုက်တော့တိုက်ခိုက်လိုက်မယ်လို့ယူဆရတယ်လူတွေဟာသူ့ရဲ့ဘာသာကိုကူးပြောင်းရလိမ့်မယ်လူတွေဟာသူ့ကိုးကွယ်မှုသူ့ရဲ့ကိုးကွယ်မှုနောက်ကိုသာလိုက်ရလိမ့်မယ်သူ့ရဲ့ကိုးကွယ်မှုနောက်ကိုမလိုက်သမျှအရာအလုံးဒီခေါင်းဖြတ်ပြီးအသက်ခံရမယ်လို့ဗျာဒိတ်ကျမ်းထဲမှာပြောထားတယ်တားရဲနဲ့သူ့ရဲ့နောက်ကိုမလိုက်တားရဲရဲ့ရုပ်တုကိုမကိုးကွယ်အဲ့ဒီပြတားရဲဟာသူ့မှာဘာရှိလဲဆိုတော့ worship ရှိတယ်။အဲ့ဒီ worship ကိုမလုပ်ဘူး။တားရဲရဲ့တစိုက်ကိုမနှိပ်တဲ့သူတွေအားလုံးဟာဘာဖြစ်မလဲ။ခေါင်းဖြတ်ပြီးတော့အသက်ခံရမယ်။အဲ့တော့ Antichrist ကသူ့ရဲ့ Emperor ကဘာမှတီထောင်ပြီးတဲ့နောက်မှာ तू ဘာလုပ်တော့မလဲ။ယေရုရှလင်ကိုစစ်တိုက်လိုက်မယ်။ယေရုရှလင်ကနေသူ့ရဲ့ headquarter ကိုယေရုရှလင်မှာထားပြီးတော့ကဘာကို तू အုပ်ဆိုးလိုက်မယ်။အဲ့ဒါကဘာလဲဆိုတော့နောက်ဆုံးစစ်ပွဲမတိုင်ခင်မှာရှိမဲ့ယေရုရှလင်မှာဖြစ်မဲ့စစ်ပွဲ။Israel နိုင်ငံ Jerusalem နောက်ဆုံးစစ်ပွဲကျမ်းစာရဲ့နောက်ဆုံးကတော့အာမေဂရုံစစ်ပွဲအာမေဂရုံစစ်ပွဲမတိုင်ခင်မှာဘာရှိမလဲ Antichrist က Jerusalem ကိုတတ်သိမ်းတဲ့စစ်ပွဲ
ကြောင့်ယေရုရှလင်ကိုတိန်းတော့ကတော့ Antichrist နိုင်နေဒါပေမဲ့အာမေဂရုံမှာကျတော့ Antichrist show နေဘာဖြစ်လို့ဆိုယေရှုပြန်ကြွလာလို့အာမေဂရုံမှာအဒီစစ်ပွဲနှစ်ပွဲကိုအားလုံးသိပြီးပြီဆိုရင်စစ်ပွဲတွေကိုနောက်ထပ်အရှိပြန်တိုးလိုက်တဲ့အခါမှာနောက်ထပ်စစ်ပွဲတစ်ပွဲကတော့ဘာမှလဲဆိုရင်ယေဇကျေလအခန်းကြီး38ကစစ်ပွဲဖြစ်ပါတယ်ယေဇကျေလအခန်းကြီး38မှာတစ်ချက်ကြည့်ပေးပါဦးယေဇကျေလ38မှာအခန်းငယ်3မှာအရှင်ထာဝရဘုရား၏အမိန့်တော်ကိုဆင့်ဆိုရမည်မှာယောရှမေရှက်တုပလပြည်တို့ကိုအစိုးရသောအိုဂေါကမင်းတင့်တဖက်၌ငါနေ၏တင့်ကိုငါပြန်လာစေမည်တင့်ရဲ့ပါယိုးကိုတန်ချိတ်နဲ့ချိတ်ပြီးလင်တင်မဆာပြီးထူးဆန်းသောလက်နက်ဆုံအမျိုးမျိုးကိုစောင့်တော်သူဒိုင်းလွားပါ၍ဓာတ်ကိုလက်ဆွဲသောလူအလုံးအင်းများနဲ့မြင်းစီသူရဲ့ဘိုးချေအပေါင်းတို့ကိုငါစောင့်ခဲ့မည်အတီးဒီဒိုင်းလွားကိုကန်၍တန်ခမောက်လုံးကိုစောင့်တော်ပေရတိပြည်သားဒီစစ်ပွဲကတော့ပေရတိပြည်သားပေရတိဆိုတာ partial အင်္ဂလိပ်လိုခေါ်မယ်ဆိုရင်တော့ partial ဆိုတာကျွန်တော်တို့ဒီနေ့အီရန်ကိုပြောတာဖြစ်ပါတယ်Pasha ဆိုတာ Iran เนาะ Iranian Pasha ပြီးွားတဲ့အခါမှာ Kusha ပြည်သားဆိုတာဟာဒီ Kusha ဆိုတာက Ethiopia ကိုပြောတာပါပြီးတဲ့အခါမှာ Phuta ဆိုတာကတော့ Libya ကိုပြောတာပါပြီးတဲ့အခါမှာ Goma နဲ့သူဤတက်များမြောက်ပြည်သား Togarma မျိုးဤအမျိုးနဲ့သူဤတက်များအလုံးရင်းအပေါင်းတို့သည်တင်နဲ့အတူလိုက်လာကြလိမ့်မည်เนาะအဒီ Goma ကျတော့အချို့ကလည်းGermany လို့လည်းပြောတယ်ဒါပေမဲ့ဒါကျွန်တော်တို့ဒီနေ့ရက်ကတနိုင်ငံလုံးကိုတော့ဆိုလိုနေခြင်းတော့မဟုတ်ဘူးပေါ့เนาะဒါအဲ့ဒီနေ့ရက်ကဒီနေ့ရက်ကဂျာမနီရဲ့နယ်ဒေသတချို့တွေမှာနေထိုင်တဲ့လူမျိုးတွေကိုပြောခြင်းဖြစ်တယ်เนาะနောက်တစ်ခုကတော့ဗာလဲတော့ကမာကြတော့ဒါတူရကီပေါ့တာကီเนาะအဲ့ဒီရဲ့နေရာအချို့ဒေသမှာနေထိုင်တဲ့သူတွေဖြစ်ပါတယ်ဒီလူတွေဟာဘာလို့လာကြမလဲဆိုတော့ဣတရီလာနိုင်ငံကိုစစ်ချီလာကြမယ်ဣတရီလာနိုင်ငံရဲ့ဘေးနေရာကိုစစ်ချီมาလဲဆိုတော့ဣတရီလာနိုင်ငံရဲ့တောင်ဒေသကိုစစ်ချီမယ်တောင်ဒေသကဘာမှာလဲဆိုတော့ကျွန်တော်တို့ဒီနေ့ရဲ့မြေပုံမှာကြည့်မယ်ဆို Golden Height ဆိုတဲ့နေရာ Golden Height ဆိုတဲ့နေရာဒီဣတရီလာတောင်ကုန်းလို့ခေါ်တယ်အဲ့ဒီနေရာမှာဘာဖြစ်မလဲဆိုတော့စစ်ဖြစ်လိမ့်မယ်အဲ့ဒီစစ်ကတော့အဓိကအီရန်ကအဓိကပါနေမှာအီရန်ကအဓိကအဲ့ဒီစစ်ပွဲကိုကျွန်တော်ကတော့ Iran နဲ့ Israel နဲ့ဖြစ်မဲ့စစ်ပွဲလို့ဦးစားပေးပြီးသတ်မှတ်တယ်။ဒါကြောင့်စစ်ပွဲ၃ခုစလုံးကတော့ Israel နဲ့ပတ်သက်မှုရှိတယ်။တစ်ခုကဣသရေလတောင်လို့ပြောတဲ့ Golan Height မှာဖြစ်မဲ့ Iran ပါမယ်။ဒုတိယတစ်ခုကတော့ဘာမှဖြစ်မလဲဆိုတော့ Jerusalem မှာဖြစ်မဲ့အဲ့ဒါ Antichrist ပါမယ်။တတိယတစ်ခုကတော့ Armageddon မှာဖြစ်မဲ့အဲ့ဒါက Armageddon Giant One မှာဖြစ်မဲ့အဲ့ဒါကတော့အာရှကနေလာမဲ့ China တို့ India တို့လည်းပါနိုင်ခြေရှိတယ်။Israel မှာဖြစ်မဲ့စစ်ပွဲဖြစ်တဲ့ Antichrist လည်းအဲ့ပွဲမှာပါလိမ့်မယ်။ဒီစစ်ပွဲ၃ပွဲစလုံးကဒီ Middle East မှာရှိတဲ့ East Israel နိုင်ငံထဲမှာဖြစ်မဲ့စစ်ပွဲတွေဖြစ်ပါတယ်။ဒါဆိုကျွန်တော်တို့အခုဒီနေ့ရက်မှာကောဘာဖြစ်နိုင်ခြေရှိသလဲ။အခုဖြစ်တော့မဲ့စစ်တွေကဖြစ်သွားမလား။ဒီစစ်ပွဲ၃ပွဲစလုံးကတစ်ခုကဘေးရန်ကြီးမတိုင်ခင်မှာဖြစ်မဲ့စစ်ပွဲနောက်တစ်ခုကဘေးရန်ကြီးအလဲမှာဖြစ်မဲ့စစ်ပွဲနောက်တစ်ခုကဘေးရန်ကြီးအဆုံးမှာဖြစ်မဲ့စစ်ပွဲဒီ၃ပွဲကပထမတစ်ခုဒီဘေးရန်ကြီးရဲ့အစလို့ပြောတဲ့အတွက်ချီဆောင်ခြင်းပြီးမှဖြစ်မလားမတိုင်ခင်ဖြစ်မလားကျွန်တော်တို့မှီမလားမမှီလားတော့ကျွန်တော်မပြောတတ်ဘူးဒီစစ်ပွဲကအမဲချင်းသေးတာတော့ဒီစစ်ပွဲကတော့တကယ်နီးတယ်ဘာဖြစ်လို့လဲဆိုတော့ရေစကြေလ38ကဒီစစ်ပွဲနဲ့ပတ်သက်ပြီးရေးထားတယ်ဒါပေမဲ့ဒီစစ်ပွဲမတိုင်ခင်မှာရေစကြေလ39ပါတယ်ရေစကြေလ39ဖတ်တဲ့အခါဘာအကြောင်းတွေ့ရလဲဆိုတော့ငွေ30မှာဖတ်ကြည့်ပါမှားသားသည့်အတိုင်းငါသည်ပရောဖက်ဖြစ်၍လေသည်တို့အထဲသို့ဝင်သည်ဖြစ်တို့သည်အသက်ရှင်၍အလွန်များသောဘိုးချေဖြစ်လျက်မတ်တက်နေကြ၏ထာဝရဘုရားသည်အချင်းလူသားဤအယိုးတို့သည်ဤတရေလာလူမျိုးအပေါင်းဖြစ်၏ရေစကြေလ38ကစစ်ဖြစ်ပြီး39ကဗာလဲဣသရေလနိုင်ငံပြန်ပေါ်ထွန်းခြင်းဖြစ်တယ်။အတိတ်ပဲကကျွန်တော်တို့နေ့ရက်မှာဖြစ်မဲ့စစ်ပွဲကိုပြောနေတာ။ရေစကြေလ39ဒီဣသရေလနိုင်ငံတဖန်ပြန်တည်ထောင်ခြင်းအလွန်များသောဖို့ချေဆိုတာဣသရေလဟာအဆက်ကွဲသောလူမျိုးသူများနိုင်ငံအောက်မှာသွားနေရတဲ့လူမျိုးနိုင်ငံမရှိနေစရာမရှိတဲ့လူမျိုးမဟုတ်ဘဲနဲ့ကမ္ဘာမှာဣသရေလနိုင်ငံဆိုပြီးပြန်ရမယ်ဆိုတဲ့ဂရိတော်ပြည်စုံတဲ့အခန်းဖြစ်တယ်39ဟာအဲ့ဒီ39လဲပြီးတော့38ကစစ်ဖြစ်ပြီဒါဆိုအတိတ်ပဲက1948ကိုပြောတာအခန်းကြီး39ဟာ1948ကနေဒီနေ့အထိဣသရေလဟာအလွန်များသောဘုံချီဖြစ်လာပြီ
ကဘာမှာစစ်အင်အားကောင်းတဲ့ဘသူအကူအညီမှမပါရင်လဲစစ်တိုက်နိုင်တယ်လက်နက်အင်အားတွေကောင်းတဲ့ဤပညာတွေမြင့်တယ်ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်လာပြီစီးပွားရေးအင်အားကောင်းတယ်စီးပွားရေးမှာလည်းအားကောင်းတယ်လက်နက်မှာလည်းအားကောင်းတယ်ဤပညာမှာလည်းအားကောင်းတယ်အကုန်လုံးအားကောင်းတဲ့နိုင်ငံဖြစ်ပြီအတိတ်ကရေစကြေလ38ကိုဥတီနေပြီအီရန်ကအဓိကအစ္စရေးနဲ့စစ်ဖြစ်မဲ့ထဲမှာပါလိမ့်မယ်ဒါကြောင့်ဒီနေ့ရဲ့သတင်းစကားတွေမှာလည်းအီရန်အစ္စရေးရဲ့ကြားတဲ့ကတင်းမာမှုဟာသင်တို့မြင်ရလိမ့်မယ်အဲဆိုအားလုံးရဲ့အမြင်အရဒါဆိုဘလို့လဲဆရာအခုရောကဘာမှာတတိယကဘာစစ်တီဖြစ်သွားနိုင်သလားအခုရောကဘာမှာကဘာစစ်ကြီးဖြစ်သွားနိုင်သလားကျွန်တော်တို့ခြီဆောင်ခြင်းကပိုနီးသွားသလားခြီဆောင်ခြင်းကတော့နီးတယ်လို့မပြောနဲ့ခြီဆောင်ခြင်းကအချိန်မရွေးဖြစ်နိုင်တယ်ယေရှုကခြီဆောင်ခြင်းကိုနီးတယ်လို့မပြောဘူးယေရှုကခြီဆောင်ခြင်းဟာအချိန်မရွေးဖြစ်နိုင်တယ်ပြင်ဆင်ပါလို့ပြောတယ်အာမင်ချီဆောင်ခြင်းကစစ်တိုက်တဲ့သတင်းစကားကြားမှာစပြင်စင်ရမှာမဟုတ်နေ့ရက်တိုင်းပြင်စင်ထားရမယ်ဘာလို့အချိန်မရွေးဖြစ်နိုင်လို့ချီဆောင်ခြင်းဟာ rapture ဟာအချိန်မရွေးလာနိုင်တယ်အော်ဒီမှာအခုဒီသုံးပွဲပြီးတဲ့နောက်မှာအားလုံးကိုဟာသိစေချင်တဲ့အရာကတော့ရှမသဲအခန်းကြီး24မှာကြီးစေချင်တယ်မသဲ24မာသဲ24အခန်းငယ်6မှာပြီးရင်အခန်းငယ်9ပြီးတဲ့အခါမှာအခန်းငယ်10အထိဖတ်သွားလိုက်မယ်။သင်တို့ဒီစစ်တိုက်ခြင်းအကြောင်းကို၎င်းစစ်တိုက်အံ့သောတည်င်းစကားကို၎င်းကြားရလိမ့်မည်။သို့တော်လည်းစိုးရင်တုံ့လုံခြင်းမရှိစေခြင်းကသတိပြုကြလော့။ထိုအမှုအရာများသည့်ဖြစ်ရမည်။တည်င်းကြားရမယ်တဲ့။တည်င်းကြားတာဖြစ်ရမယ်တဲ့။သို့တော်လည်းအဆုံးသည်မဖြစ်သေး။အဲ့တော့ဒီလိုသွားတယ်စတိုက်တာတည်င်းကြားရလိမ့်မယ်အငယ်ခုနှစ်မှာလူတစ်မျိုးနဲ့တစ်မျိုးတစ်နိုင်ငံနဲ့တစ်နိုင်ငံလည်းရံဘက်ပြုတ်မှာတဲ့ရံဘက်ပြုတ်လေဆိုတာစတိုက်တာအဲ့ဒီစတိုက်တာမှာလေအရရတို့နိုင်အစာခေါင်းပါခြင်းနဲ့ကာလနာများပြားခြင်းမြေကြီးလှုပ်ခြင်းလည်းဖြစ်လိမ့်မယ်တဲ့စတိုက်ပြီဆိုရင်အစာခေါင်းပါပြီပဲကျတိုင်းပြည်တစ်ပြည်မှာတကယ်စစ်ဖြစ်ပြီဆိုရင်အစာခေါင်းပါသွားပြီစားနပ်ရိက္ခာတွေပြတ်လက်သွားပြီပြိပကနေတွင်းလာမယ်တွင်းကုန်နေလည်းမရှိတော့ဈေးဝယ်ဖို့ခတ်သွားမယ်ဝယ်ဖို့ခတ်တာနဲ့အမြကုန်စည်းနှုန်းတက်သွားမယ်ကုန်စည်းနှုန်းတက်တာနဲ့အမြအစာခေါင်းပါမှုရောက်လာမယ်စစ်ဖြစ်ပြီဆိုရင်တော့ကုန်စည်းနှုန်းတက်ပြီဒါကြောင့်ကျွန်တော်တို့နိုင်ငံလက်ရှိအခြေအနေမှာလည်းပဏိပခအမျိုးမျိုးကြောင့်ငွေစည်းငွေတန်ဖိုးတွေပြောင်းသွားတာတွေဝယ်ရခတ်တာတွေတချို့အရာတွေကိုဝယ်လို့မရတော့တဲ့အရာတွေဒါဟာတိတိလေးပါကျန်းစာကပြောတဲ့စစ်မျိုးကြတော့ခေါင်းပါသွားတဲ့နေ့ရက်ထိရောက်တာလူတွေငတ်ကြလိမ့်မယ်အငယ်ရှစ်မှာထိုအမှုရာတို့သည်ဒုက္ခဆင်းရဲခြင်းအစအဦးဖြစ်တယ်ဒီမှာဘာပြောလဲဆိုတော့စစ်ဖြစ်မဲ့တည်င်းကြရမယ်စစ်ဖြစ်တာတွေရှိလိမ့်မယ်တနိုင်ငံနဲ့တနိုင်ငံရံပတ်ပြုတ်စိန်ခေါ်တာတွေရှိလိမ့်မယ်ပြီးတဲ့အခါမှာယောဂါများပြားတာလည်းရှိလိမ့်မယ်ကာလနာများပြားခြင်းလို့ပြောတဲ့ကဲ့ယောဂါတွေလည်းကမ္ဘာမှာဖြစ်လိမ့်မယ်တဲ့အခုရောဖြစ်သလားဖြစ်တယ်လေကိုရိုနာဗိုင်းရပ်စ်ကအရရမှာဖြစ်တာတနိုင်ငံနဲ့ရွေးဖြစ်တာမဟုတ်ဘူးအခုတည်းလည်းမပြီးသွားဘူးလှိုင်းတွေကလည်းတလိုင်းပြီးတလိုင်းထလုံးလို့ရည်လို့တော့မရတော့ဘူးကူးဆက်မှုတွေကမကျသွားဘူးတနိုင်ငံနဲ့တနိုင်ငံပဲဖြစ်တာမဟုတ်ဘူးကက်ယောဂါတွေကလည်းအရရမှာနေရာယူလာတယ်ဒါနဲ့ကျွန်တော်တို့ဟာဘာဖြစ်ကြတော့လဲဆိုလို့ရှိရင်ဒီလိုဒီမြင်တွေ့တဲ့အခါမှာငါတို့နေရက်ကတော့တကယ်ကိုကဘာကြီးစစ်ဖြစ်တော့မလားဒီအချိန်မှာခြီဆောင်ခြင်းလာတော့မလားကဘာစစ်ဖြစ်တဲ့အချိန်မှာခြီဆောင်ခြင်းလာမှာလားဘာလာမှာလဲเนาะအငယ်14ကိုကျွန်တော်အရင်ကြည့်စေချင်တယ်လူမျိုးပေါင်းတို့ဟာတတ်တည်ဖြစ်မိအကြောင်းနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားကိုလောကီနိုင်ငံအရရရှိသပြတို့၌ဟောရကြလိမ့်မည်တို့ပြီးမှအဆုံးသည်ဖြစ်လက်တဲ့ဧဝံဂေလိတရားဟောတာရှိအောင်မရှိအောင်မဧဝံဂေလိတရားဟာကျွန်တော်တို့ထင်တာကဘာကြီးမှာကဘာကြီးကစိုးတထက်စိုးလာတော့မယ်စစ်တီဖြစ်တော့မယ်ကဲယောဂါတွေဟာကုလို့မရတော့ဘူးမပြောင်းနိုင်တော့ဘူးကဘာကြီးကစိုးတော့မယ်ချီဆောင်ခြင်းလဲလာတော့မယ်ယေရှုကြွားတော့မယ်ဆိုပြီးကျွန်တော်တို့ကဒီလက္ခဏာတွေကိုမြင်တဲ့အခါမှာဒီအတိုင်းပဲပြီးသွားမယ်လို့ထင်တာမကျန်းစာကတော့အဲ့လိုမပြောဘူးအေးဝင်ဂီလီတရားဟောရအောင်မယ်တဲ့လောကီနိုင်ငံအရေးရမှာအေးဝင်ဂီလီထောဖို့လူတွေကစိတ်အားထက်သန်ကြအောင်မှာဝိညာဉ်တော်သွန်းလာအောင်မှာလူတွေပြောင်းလဲအောင်မှာအဲ့ဒီကြားထဲမှာဘာဖြစ်မလဲ
ကမ္ဘာစစ်တီနဲ့ကျွန်တော်တို့အခုနေရကြားထဲမှာဘာရှိပါလဲဘာရှိမလဲဆိုတာကိုကျွန်တော်ဖတ်စီခြင်းတယ်ဒံယေလအနာဂတ်ကျမ်းအခန်းကြီး9အခန်းငယ်29ခုနှစ်မှာဒံယေလအနာဂတ်ကျမ်းအခန်းကြီး9အငယ်29ခုတသင်းတွင်လူအများတို့နှင့်ပရိညင်ဖွဲ့ခြင်းရှိ၍ထိုတည်င်းတဝက်တွင်ရစ်ပူဇော်ခြင်းနှင့်စက်ကက်ခြင်းကိုပပျောက်စေမည်။တည်င်းတွင်ဆိုတာဘေးဒဏ်ကြီးခုနှစ်နှစ်မတိုင်ခင်တည်င်းဆိုတာခုနှစ်နှစ်ခုနှစ်နှစ်ရဲ့အစမှာဘာရှိမှလဲပရိညင်ဖွဲ့ခြင်းရှိမည်။ဘာရှိမှလဲ peace treaty ရှိမည်။ကျွန်တော်တို့ထင်တယ်လို့ကျွန်တော်တို့နေရက်ကချီဆောင်ခြင်းကဘေးဒဏ်ကြီးခုနှစ်နှစ်မတိုင်ခင်ကကျွန်တော်တို့ထင်တယ်လို့ကဘာကြီးစစ်ဖြစ်သွားမှာမဟုတ်ဘူးကဘာကြီးကငြိမ်းချမ်းရေးယူသွားမှာဘာရှိသွားမှာလဲ peace treaty ရှိသွားမယ်တနိုင်ငံနဲ့တနိုင်ငံစစ်မလုပ်စစ်မတိုက်တော့ဘူးဆိုရင်တည်ငြိမ်ကြရမှာစစ်တိုက်မဲ့တည်ငြိမ်ကြရမှာမဟုတ်ဘူးစစ်မတိုက်တော့ဘူးဆိုရင်တည်ငြိမ်ကြရမှာဒါကျွန်တော်တို့အ내ပြန်တာလွဲနေတာတိုက်မယ်လို့ကြားရင်အဲ့ဒါမရောက်သေးဘူးမတိုက်တော့ဘူးလို့ကြားပြီဆိုရင်တော့အဲ့ဒါနောက်ဆုံးသောကာလရောက်သွားပြီတိုက်မယ်လို့ကြားရင်မရောက်သေးဘူးဘေးဒိုင်ခုနှစ်နှစ်ကိုဝင်ပြီလားမဝင်ဘူးတိုက်မယ်လို့ကြားနေသေးတဲ့ပြည့်ဘေးဒိုင်ခုနှစ်နှစ်မဆောက်မတိုက်တော့ဘူးလို့ကဘာမှာတည်င်းတက်လာပြီဆိုရင်တော့အဲ့ဒါဘေးဒိုင်ခုနှစ်နှစ်စပြီသားမှတ်ပြီတော့ဘာဖြစ်လို့ဆိုတော့တည်င်းမှာပဋိညင်ဖွဲ့ခြင်းရှိမယ် peace treaty ရှိမယ်ငြိမ်းချမ်းရေးစာချုပ်ချုပ်မှာတည်င်းမှာခုနှစ်နှစ်အဲ့ဒီတဝက်ကြမှာပဲရစ်ပူဇော်ခြင်းပပျောက်မယ်ဆိုတော့ antichrist ကယေရုရှလင်ဝင်သိမ်းမှာအရိဘယ်ကခုနကျွန်တော်တို့ယေရုရှလင်ကိုဝင်တိုက်တဲ့စစ်ပွဲဒီ Antichrist ပေါ်ပြီးမှသူ Antichrist ကငြိမ်းချမ်းရေးယူတဲ့နေရာမှာသူလည်းပါမှာငြိမ်းချမ်းရေးယူတဲ့အဖွဲ့လေးတွေမှာသူလည်းရှိနေမှာဒါပေမဲ့ကြေးသေးကြတာကတော့ကျွန်တော်တို့ဒီနေ့ရက်မှာခရစ်တော်ကြွဖို့ပိုနီးလာလေစစ်တိုက်တဲ့တည်င်းစကားကိုပိုကြားလာလေမဟုတ်စစ်မတိုက်တော့ဘူးဆိုတဲ့တည်င်းကိုပိုကြားလာလေငြိမ်းချမ်းရေးတနိုင်ငံနဲ့တနိုင်ငံငြိမ်းချမ်းရေးယူလိုက်ပြီ peace လုပ်လိုက်ပြီဆိုတဲ့တည်င်းပိုချားလာလေလေတင်းကိုကျွန်တော်ပိုသတိထားစေချင်တယ်အဲ့ဒါနောက်ဆုံးသောကာလတကယ်ရောက်ပြီရုရှားကယူကရိန်းကိုတိုက်မယ်သိမ်းမယ်ဆိုတဲ့တည်င်းစကားကြိုင်အဲ့ဒါမရောက်လာသေးဘူးနောက်ဆုံးသောကာလဟာထိုင်းဝမ်ကိုချိုင်းနာသိမ်းမယ်စစ်ဖြစ်မယ်အမေရိကန်ပါမယ်အဲ့ဒီစစ်ဖြစ်ပဲအရာတွေကိုထတ်ကြားလေဒါနောက်ဆုံးသောကာလလိုသေးလေလေပဲဒါပေမဲ့မတိုက်တော့ဘူးကွာငါတို့ peace လုပ်ရအောင်ကွာဆိုတဲ့ကဘာမှာglobal government ပေါ်လာမယ် global government အဲ့ဒီ government ကဘာလုပ်လဲဆိုလို့ရှိရင်ကျွန်တော်ဗျာဒိတ်အခန်းကြီး19မှာဒါကိုတွေ့ရတယ်ဗျာဒိတ်19မှာဗျာဒိတ်19အခန်းငယ်6မှာ6 37မှာအီယာ၌ပညာနဲ့ပြည့်စုံသောဉာဏ်ရှိဤခေါင်းခုနှလုံးကမိမထိုင်သောတောင်ခုနှလုံးဖြစ်ဤရှင်ဘုရင်ခုနှစ်ပါးလည်းဖြစ်ဤငါးပါးကြပြီတပါးရှိသေးဤတပါးဖြစ်လေဦးမီခုနှစ်ပါးမှာငါးပါးကြသွားပြီအဲအတိတ်မှာရှိခဲ့တဲ့ empire Egypt Assyria Babylon Persia Greek ငါးပါးကြသွားပြီတပါးကတော့ကျန်သေးတယ်အဲ့ဒါဘာဖြစ်လို့ဗျာဒိချမ်းရေးတုန်းကရောမ empire အုပ်ဆိုးတယ်အဲ့တော့ရောမကတော့ကျန်သေးတယ်တဲ့အဲ့ဒီခေတ်တုန်းကနောက်ထပ်တပါးကလာအောင်မယ်တဲ့အဲ့ဒါက anti ဒီနောက်ဆုံးလာမဲ့ global governmentဖြစ်ဖူး၍ဖြစ်တော့အခါခဏပဲတည်မယ်တဲ့ဒီ global အုပ်ချုပ်ခြင်းကဘာဖြစ်မှာလဲခဏပဲကြည်ပါသူတို့ရဲ့ peace treaty ကခဏပဲကြာမယ်ဖြစ်ဖူး၍ဖြစ်စေမရှိတော့တားရည်ဒီရှစ်ပါးမြောက်တော့ရှင်ဘုရင်ဖြစ်ဤအဲ့ဒါကဘာလဲရှစ်ပါးမြောက်တော့ရှင်ဘုရင်ဒီ antichrist ဖြစ်တယ်တားရည်ကတော့ antichrist ဂျိုးတွေကတော့ sorry ခေါင်းခုနှစ်လုံးကတော့ antichrist မတိုင်ခင်ရှိမဲ့ empire ကဘာရဲ့ empire 6ခုစလုံးကတော့မရှိတော့အခုရောမလည်းမရှိတော့အခုခုနှစ်ခုမြောက်ကတော့ဂျိုးဆယ်ချောင်းရှိတယ်သူအောက်မှာเนาะဂျိုးဆယ်ချောင်းဖြစ်ဖူးရဖြစ်စဲမရှိတော့ရှစ်ပါးမြောက်ရှင်ပြေခုနှစ်ပါးအဝင်လည်းဖြစ်ဤဖြက်စည်းခြင်းတို့ရောက်လိမ့်ပြီခုနှစ်ပါးအဝင်လည်းဖြစ်တယ်ဒါဆို Antichrist ဒီဘယ်ထဲမှာပါလဲ Global Government ထဲမှာသူလည်းရှိနေမယ်ကဘာမှာ Peace Treaty တွေလုပ်တဲ့ထဲမှာသူလည်းရှိနေမယ်ဒါဆိုရင်ကျွန်တော်တို့အားလုံးဒီမှာမြင်နေရတဲ့စစ်တေရဲ့အလဲမှာဘာဆက်ဖြစ်မလဲကိုမြင်သိစေချင်တယ်အခုအားလုံးလည်းတည်င်းတွေပို့ချားလာတယ်ကဘာမှာစစ်တိုက်မဲ့တည်င်းတွေပို့ချားလာပြီတနိုင်ငံနဲ့တနိုင်ငံရံဖက်ပြူကြလိမ့်မယ်ဆိုတဲ့တည်င်းတွေစစ်တိုက်အံ့သောတည်င်းစကားကိုအားလုံးကြားကြပြီအဲ့ဒီကြားတာနဲ့အမြဘာနားလဲရမလဲဆိုတော့မကြခင်ဖြစ်လာမယ့်အရာ peace ဖြစ်သွားလိမ့်မယ်ပို့တိုက်လာမှာမဟုတ်ဘူး peace ဖြစ်သွားလိမ့်မယ်
လောလောဆယ်တော့တိုက်ရင်လည်းတိုက်မှာပေါ့အနေအချင်းပေါ့နော်တိုက်တာတွေဖြစ်လာရှိလိမ့်မယ်မတင်ထင်းတလို့ပြီးသွားမှာမဟုတ်ဘူးကဘာကြီးပြတ်သွားမှာမဟုတ်ဘူးနျူကလ িয়ার ဝီပွန်နဲ့ကျဲပြီးကဘာကြီးကမီးလောင်သွားမှာမဟုတ်ဘူးအဲ့ဒီလိုလုံးဝမဟုတ်ဘူးကျန်းစာအဲ့လိုမပြောကျန်းစာက peace treaty လာလိမ့်မယ်အဲ့ဒီ peace treaty လုတ်ပြီးတဲ့အချိန်မှာဘသူရှိမလဲဆိုတော့အဲ့ထဲမှာ anti christ ကခေါနနဲ့ဘေးဒဏ်ကြီးခေါနနဲ့ရတဝက်လောက်မှာတစ္ဆာဖောက်မှာပဋိညင်ကို तू ကဖြတ်လိုက်တော့မယ်ပြီးတဲ့အခါမှာ तू ကကဘာကြီးကို तू အာနာသိမ့်ပလိုက်မယ်ဒါကိုကျွန်တော်နားလည်မယ်လို့ယုံကြည်တယ်အဲ့တော့ကျွန်တော်နည်းနည်းလေးပို့ပြီးနားလည်လွယ်တော့အောင်ဒီ anti christ ရဲ့အနောက်ဆုံးသောတွင်းကတက်လာတဲ့တာရဲ့နေရမတိုင်ခင်လို့ပြောတဲ့အတွက်ဘာတွေဖြစ်မလဲနည်းနည်းလေးကျွန်တော်ပို့နားလည်အောင်ရှင်းကျင်တယ်ဒံယေလအနာဂတ်ဒီကျမ်းမှာဒံယေလအနာဂတ်ဒီကျမ်းမှာအခန်းကြီး1မှာအခန်းငယ်41အခန်းကြီး1အငယ်41 42မှာယုတ်တွီခြေနဲ့ခြေချောင်းတို့သည်တရွတ်တစ်ပိုင်းတန်တစ်ပိုင်းရှိသည်ကိုမြင်တော်မူသည့်အတိုင်းအချင်းချင်းကွဲပြားသောနိုင်ငံဖြစ်လိမ့်မည်။သို့တော်လည်းဖုတ်သောတရွတ်နှင့်တန်ယောနောသည်ကိုမြင်တော်မူသည့်အတိုင်းမြင်သည်ဖြစ်၍တန်သည်ခိုင်မာခြင်းတတိရှိလိမ့်မည်။ခြေချောင်းတို့သည်တန်တစ်ပိုင်းတရွတ်တစ်ပိုင်းဖြစ်သည်နှင့်အညီထိုနိုင်ငံသည်ခိုင်မာခြင်းနှင့်၎င်းကျိုးပဲ့ခြင်းနှင့်၎င်းဆက်ဆံလိမ့်မည်။ဖုတ်တော်တရွက်နဲ့တန်ယောနောဒီကိုမြင်တော်မူသည်နှင့်လျော်စွာနိုင်ငံသားတို့သည်အခြားသောလူမျိုးတို့နှင့်ပေါင်းဖော်ကြလိမ့်မည်သို့တော်လည်းတန်နှင့်တရွက်မယောနောနိုင်တကဲ့သို့သူတို့သည်အချင်းချင်းပေါင်းဖော်၍မသင့်နိုင်ကြတန်နှင့်တရွက်ကမယောနောနိုင်တကဲ့သို့အဲ့ဒါကရုတ်တုကြီးရဲ့ဗဘေးအပိုင်းလဲဆိုရင်ခြေနဲ့ခြေချောင်းနဲ့ကျွန်တော်ဒီခြေဘွားကိုပြောတာဗောနော်ခြေဖမိုးကိုပြောတာနေဘုတ်ကနေစာမြင်ပတ်တဲ့အိမ်မက်ကိုဒံယေလကပြန်ပြောပြတယ်ပရောဖက်ပြုပြတယ်အဲ့ဒါကတော့ရုတ်တုကြီးရဲ့ဥကောင်းကတော့ဘာဗုလုံဖြစ်တယ်မင်းကြီးဖြစ်ပါတယ်တဲ့နေဘုတ်ကနေစာဘာဗုလုံရှင်ပြန်ရုတ်တုကြီးရဲ့ဥကောင်းကတော့မင်းကြီးဆိုတော့အဲ့ဒါဘာဗုလုံတဲ့ယင်ပတ်နဲ့လက်နှစ်ဖက်ကတော့အဲ့ဒါကတော့ partial တဲ့မေတိနဲ့ပေရတိပြည်လာမယ်တတိယကတော့ one byte နဲ့ပေါင်နှစ်ဖက်ကတော့အဲ့ဒါကတော့ Greek Empire ကိုပြောတာတဲ့တန်ဖြစ်တဲ့ခြေတော့ကတော့တဲ့အဲ့ဒါကရောမအင်ပါယာဖြစ်တယ်တဲ့အကဘာမှာအင်ပါယာတွေဒံယေလနေ့ရက်တုန်းကအဲ့ဒီအင်ပါယာတွေမရှိဘူးရှိတာဆိုလို့ဘာဘူးလုံးပဲရှိတယ်နောက်ပိုင်းပါရှယ်တက်လာတယ်မဒံယေလဂရိအင်ပါယာအကြောင်းလည်းပြောတယ်ရောမအင်ပါယာအကြောင်းလည်းပြောတယ်ဒံယေလအကုန်မြင်ခဲ့တယ်အဲ့နောက်ပိုင်းမှာ तू ထပ်မြင်တဲ့ယူပါယုံဘယင်မြင်တယ် तू အနက်ပြန်တယ် तू ပြောပြတာအဲ့ဒါဘာလဲဆိုတော့ခြေဖွားနဲ့ခြေဖမိုးပေါ့ခြေချောင်းလေးအဲ့ဒါကဘာလဲဆိုတော့တန်နဲ့တရွက်ရောထားတာတဲ့ဒါဆိုဒီအင်ပါယာကဘာလဲတန်နဲ့တရွက်ကဘလုံးဝမပေါင်းနိုင်ဘူးတဲ့တန်နဲ့တရွက်ကမရောနိုင်တကယ်တို့တဲ့တို့ဒီအချင်းချင်းမပေါင်းဖော်နိုင်ဘူးတဲ့အဲ့ဒါဘယ်နေ့ကိုပြောတာလဲကျွန်တော်တို့နေ့ဖြစ်တယ်ဘာလဲတခစ်ထဲမှာဒီမိုကရေစီနဲ့ကွန်မြူနစ်တွဲပြီးတော့ကဘာကြီးကိုအုပ်စိုးတဲ့ခစ်တို့နှစ်ဖွဲ့ကပေါင်းလို့လုံးဝမရအောင်တို့နှစ်ခုကရောလို့လုံးဝမရအောင်ကွန်မြူနစ်ကအုပ်ချုပ်မှုအောက်မှာဒီမိုကရေစီမရှိဘူးဒီမိုကရေစီနဲ့ကွန်မြူနစ်ကလည်းမပေါင်းဖော်ကြအောင်တဲ့လည်းမတဲ့ကြအောင်ဘာဖြစ်မှာလဲကျွန်တော်တို့နေရက်ကအခုကျွန်တော်တို့နေရက်ကဒီမိုကရေစီနဲ့ကွန်မြူနစ်ဖြစ်နေတဲ့အချိန်ဖြစ်ပါတယ်เนาะဒီမိုကရေစီနဲ့ကွန်မြူနစ်ဒီစလုံးလေးကိုမှတ်ထားပါเนาะဒီဥစ္စာလေးကိုကျွန်တော်တို့ကသေချာသိဖို့လိုတယ်ဒါကျွန်တော်ရဲ့ဒီနေ့နှုတ်ကပတ်တော်ရဲ့အဓိကအပိုင်းဖြစ်တယ်เนาะဒီမိုကရေစီနဲ့ကွန်မြူနစ်အခုကဘာကြီးကဒီမိုကရေစီနဲ့ကွန်မြူနစ်ကာလဖြစ်တယ်ကွန်မြူနစ်ဒီကျွန်တော်တို့အားလုံးသိခဲ့တယ်1919ကနေပြီးတော့1989တုန်းကကွန်မြူနစ်ကဆိုဗီယက်ပြည်ထောင်စုဖြစ်တဲ့ဆိုဗီယက်ယူနီယံကြီးကကဘာကြီးကိုအုပ်စိုးခဲ့တယ်အဲ့ဒီအုပ်စိုးမှုအောက်မှာအစ္စရင်းလူမျိုးတွေဂျူးလူမျိုးတွေကဆိုဗီယက်ရဲ့အောက်မှာကြာရောက်ခဲ့တယ်နှစ်80တိတိဘာနဲ့တူလဲဆိုတော့အတိတ်ကဘာဘူးလုံးမှာနှစ်80နေတာနဲ့တူတယ်အချာနတ်ဘုရားတွေကိုပဲသူတို့သိတော့တယ်အချာကိုးကွယ်မှုတွေကိုပဲသူတို့နားလဲတော့တယ်သူတို့ရဲ့ဝိညာဉ်မျက်စိကိုပိတ်ပလိုက်တယ်ဒီတိုင်းမဲ့ကွန်မြူနစ်ဆိုဗီယက်ပြည်ထောင်စုကြီးရဲ့အောက်မှာဘယ်သူကကြာရောက်ခဲ့လဲဆိုတော့အစ္စရေးနိုင်ငံဟာကြာရောက်ခဲ့တယ်အဲ့ဒီရဲ့လွှမ်းမိုးမှုအောက်မှာနှစ်80နေခဲ့ရတယ်အဲ့ဒီနောက်မှာမှသူတို့တွေဟာဒီဆိုဗီယက်ပြည်ထောင်စုမြောက်ပိုင်းနိုင်ငံပေါ့အစ္စရေးရဲ့မြောက်ပိုင်းနိုင်ငံဖြစ်တဲ့ဒီဆိုဗီယက်ယူနီယံကြီးရဲ့အောက်ကနေပြီးတော့သူတို့ပြန်လာကြတယ်ဟာအတိတ်မှာရှိခဲ့တဲ့တန်ဆိုတဲ့ကွန်မြူနစ်
ခိုင်ခန့်တယ်မာကျောတယ်မယိုင်လဲသွားဘူးဒီနေ့ထိရောဆိုဗီယက်ပြည်ထောင်စုကြီးကရှိသေးလားဆိုဒီနေ့ထိရှိသေးတယ်ဒီနေ့ရမှာတော့ဘာအနေနဲ့ရှိတယ်ဆိုရုရှားအနေနဲ့ရှိတယ်ကွန်မြူနစ်ကရုရှားအနေနဲ့အဲ့တော့ကွန်မြူနစ်ကလွှမ်းမိုးမှုကြီးကကမ္ဘာမှာဒီနေ့ထိရှိတယ်လို့ကွန်မြူနစ်ကဒီအချိန်မှာပိုတော့မပြောက်ကွယ်သွားပဲနဲ့အားကြီးလာတယ်တရုတ်နိုင်ငံဟာလည်းကွန်မြူနစ်နိုင်ငံဖြစ်တယ်။မြောက်ကိုရီးယားနိုင်ငံကလည်းကွန်မြူနစ်နိုင်ငံဖြစ်တယ်။ဒီနိုင်ငံတွေကဘယ်သူနဲ့ပေါင်းဖော်လို့မရဘူးလဲဆိုတော့ဒီမိုကရေစီနိုင်ငံတွေဖြစ်တဲ့ United States တို့လိုနိုင်ငံတွေကျန်တဲ့အခြားနိုင်ငံတွေကိုလည်းပေါင်းဖော်လို့မရတလို့ဒီတနိုင်ငံနဲ့တနိုင်ငံနှစ်ခုကြားဟာဘာဖြစ်နေလဲဆိုတော့အားပြိုင်နေတယ်။အားပြိုင်နေတယ်။ဒါကြောင့်လည်းအမေရိကန်နိုင်ငံမှာသမ္မတရွေးကောက်တဲ့အခါမှာသူတို့တွေဟာဒါသူတို့အတွက်အရန်အရေးကြီးတယ်။ဘယ်သူတက်လာမလဲ။ခုချိန်မှာလဲစစ်တေတိုက်မယ်ကွာလှုပ်ရဲတယ်ဆိုတဲ့တတိတွေကလဲတမရအပြောင်းလဲဖြစ်သွားတဲ့ခါမှာအတန်ထွက်လာတာတမရထရမ့်လက်ထက်တုန်းကတော့တို့အတန်တယောက်မှမထွက်ကြအောင်ဒါပေမဲ့တမရပြောင်းသွားတဲ့ခါမှာအားလုံးအတန်ထွက်ရဲလာတယ်တို့ဟိုနိုင်ငံကငါတို့တိန်တော့မယ်ဒီနိုင်ငံကငါတို့တိန်တော့မယ်ဘာလို့တားလဲဒါဟာဒီမိုကရေစီကိုကွန်မြူနစ်နဲ့တို့ပေါင်းဖော်လို့မရဘူးတို့တွေပြိုင်နေကြပြီဒါဟာဘေးချိန်တွေရှိခဲ့ရလဲဟိုပထမဒုတိယကဘာစစ်မှာကလေးကဒီအရာတွေကရှိခဲ့တယ်လို့ဒီနေ့ရက်ကတော့ဒီပြိုင်ဆိုင်မှုကပိုပြီးတည်တာထင်ရှားလာတယ်ကျွန်တော်တို့ဒန်ယေလမြင်ခဲ့တဲ့နောက်ဆုံးအန်တီခရစ်ရဲ့အင်ပါရာမပေါ်ထွန်းခင်နေ့ရက်ကဒီနေရာမှာပိုတည်တာထင်ရှားတယ်အဲ့ဒါဘယ်မှာလဲကျွန်တော်တို့နေ့မှာလာပြည့်စုံတာကျွန်တော်တို့နေ့ရက်ကဒါပါပဲအခုလက်ရှိဖြစ်နေတဲ့အရာတွေဟာအားလုံးဟာကျမ်းစာရဲ့ prophet ဖြစ်ချက်တွေပြည့်စုံနေတာပါဒါပေမဲ့ကျွန်တော်တို့ထင်တယ်လို့ကဘာစကြီးဖြစ်သွားမလားကဘာကြီးပျက်စီးသွားမလားလူတွေတေချေကုန်ပြီအကုန်ပျက်စီးမလားဆိုတော့အဲ့ပုံစံမျိုးဖြစ်သွားမှာမဟုတ်ဘူးကဘာမှာဘာဖြစ်လာမှာလဲဆိုငြိမ်းချမ်းရေးယူသွားမှာ peace ဖြစ်သွားမှာ anti christ မလာခင်ခေါင်းခုနှလုံးမြောက်ဖြစ်တဲ့ခုနှစ်ခုမြောက်နိုင်ငံက anti christ မလာခင်ကဘာကြီး peace ဖြစ်သွားတဲ့ကာလဒါကြောင့်မလို့ဒန်ယေလနာဂတိကျမ်းအခန်းကြီးခုနှစ်မှာလဲအဲ့ဒါကိုတွေ့ရတယ်ဒန်ယေလခေါ်မှာဒန်ယေလခေါ်အခန်းငယ်ဘယ်လောက်မှာလဲဆိုရင်အခန်းငယ်23မှာအန်တီခရစ်ရဲ့အကြောင်းတွေ့ရတယ်ထိုသူကလည်းစတုဒ္ဒသားရဲ့ဒီမြေကြီးပေါ်မှာအခြားသောနိုင်ငံရှိသမျှတို့ထက်ထူးခြားသောစတုဒ္ဒနိုင်ငံဖြစ်၏တဲ့ထိုနိုင်ငံသည်မြေကြီးရှိသမျှတို့ကိုက်စားချိုးဖဲ့နင်းချေလိမ့်မည်ထိုနိုင်ငံ၌ပေါက်သောဂျိုးဆယ်ချောင်းသည်ပေါ်လက်တန်သောမင်းကြီးဆယ်ပါဖြစ်၏ဒါဟာအန်တီခရစ်မလာခင်ရှိမဲ့နိုင်ငံဆယ်နိုင်ငံဒီကာလဟာဂျားကာလအန်တီခရစ်မပေါ်ခင်ကာလအဲ့ထဲမှာလည်းအန်တီခရစ်ကရှိနေတယ်မအဲ့ထဲကနေဘယ်သူထွက်လာမလဲဆိုအန်တီခရစ်ထွက်လာလိမ့်မယ်သူတို့နောက်၌အခြားသောမင်းကြီးပေါ်လာလိမ့်မယ်အဲ့မှာအန်တီခရစ်ပေါ်လာမှာအခြားသောမင်းကြီးအဲ့အရင်မင်းကြီးတွေထထူးကြပြီးတော့သုံးပါးတို့ကိုနှိမ်ချလိုက်ပြီပြီးတဲ့အခါမှာအမြင့်ဆုံးသောဘုရားကိုစံကျင်ဘက်ပြု၍ကြီးစွာသောစကားကိုပြောလိုက်ပြီအမြင့်ဆုံးသောဘုရားကိုစံကျင်ပါအာယေရုရှလင်ဝင်သိမ်းပါပြီးတဲ့အခါမှာအမြင့်ဆုံးသောဘုရားကြီးတန်ရှင်းသူတို့ကိုညှင်းဆဲနှိမ့်ဆက်လိုက်ပြီယေရုရှလင်ကိုသိမ်းမယ်ကာလအချိန်ပြည့်ညတ်တရားတို့ကိုပြောင်းလဲစေခြင်းကကြံစီလိုက်ပြီဂျူးတွေရဲ့ပြည့်ညတ်တွေကိုပြောင်းပစ်လိုက်မယ်ကာလအချိန်ကိုလည်းပြောင်းပစ်လိုက်မယ်ကလန်ဒါတွေပြောင်းသွားမယ်wash လုပ်မယ့်နေ့ရက်တွေပြောင်းသွားမယ်အကျူးတွေကစနေမှာရှိခိုးတယ်တို့ကအဲ့ဒီရက်မဟုတ်ဘူးတကယ် wash ကအဲ့ဒီမဟုတ်ဆိုရက်ပြောင်းလိုက်မယ်ဘာတွေကိုပြောင်းမလဲပြင်းချက်တရားတွေကိုပြောင်းမယ်လူတွေရဲ့နှုတ်ကပတ်တော်တို့ရဲ့ဥပုံလေးတွေကိုပြောင်းပြစ်လိုက်မယ်ကာလအချိန်နဲ့ပြင်းချက်တရားကိုပြောင်းလဲစေခြင်းကကြံစီလိုက်မယ်တကာလနှစ်ကာလကာလတစ်ဝက်ပတ်လုံးသူဒီအခွင့်ရလိမ့်မယ်ဘေးဒဏ်ကြီးမကုန်ခင်နောက်ဆုံး၃နှစ်ခွဲမှာထို့နောက်မှာတရားစီရင်ခြင်းဖြစ်လိမ့်မယ်အဲ့ဒါကတော့ယေရှုပြန်ကြွလာခြင်းဖြစ်တယ်။ဟာလေလုယာ။ထိုအခါသူဤတကောအာနာကိုနှုတ်၍ရှင်းရှင်းဖြည့်ဆည်းကြလိမ့်မည်။အဲ့ဒါယေရှုကြွလာတဲ့အခါ။ကောင်းကင်အောက်၌နိုင်ငံနှင့်တကောအာနာဇတ်ဘုန်းရှိသမျှတို့အမြင့်ဆုံးသောဖျား၏တန်ရှင်းသောအမျိုးသားတို့သည်ရကြလိမ့်မည်။အဲ့ဒါအစ္စရေးတွေသူတို့နိုင်ငံကိုပြန်ရမယ်။နှစ်ထောင်ကာလကိုဝင်ခွင့်ရမယ်။ထိုဖျားသခင်၏နိုင်ငံတော်သည်ထာဝရနိုင်ငံဖြစ်၏။အဲ့ဒါယေရှုခရစ်တော်ပြန်ကြွပြီဖြစ်တယ်။ဟာလေလုယာဟာလေလုယာ။မင်းကြီးအပေါင်းတို့သည်တိုးဝင်၍ကြွခံရကြလိမ့်မည်။ယေရှုရဲ့အုပ်ဆိုးခြင်းနေ့ရဖြစ်သွားပြီ။ဒါဟာပါလဲဆိုရင် anti christ ရဲ့နေရ anti christ နေရမပေါ်ခင်မှာဘာရှိမှာလဲ peace treaty ရှိမှာလုံးဝရှိမယ်ဒါဆိုကျွန်တော်တို့နေရမှာကြားရမှာကစစ်တိုက်အံ့သောတည်မဟုတ်အဲ့ဒါကြားရတယ်ဆိုရင်နောက်ဆုံးသောကာလမဟုတ်သေးဘူးဘေးဒဏ်ကာလမနီးသေးဘူးဘေးဒဏ်ကာလနီးမှာဘယ်မှာလဲငြိမ်းချမ်းယူသွားတဲ့အချိန်အဲ့ဒါကိုကျွန်တော်ကျမ်းစာတစ်ပိုက်ကြည့်စေချင်တယ်
ခန်းကြီး9မှာအငယ်1နှစ်မှာတစ်သက်အခန်းကြီး9အငယ်1နှစ်တစ်သက်အခန်းကြီး9အငယ်1နှစ်ဖြစ်ပါတယ်ညီအကိုတို့ကာလအချိန်များကိုသင်တို့အားရေး၍ပေးလိုက်เสียအကြောင်းမရှိအဘဲကြောင့်နီးဟုမူကားတခိုးသည်ညအခါလာတကဲ့သို့သခင်ဖျား၏နေ့ရက်သည်လာလိမ့်မည်ကိုသင်တို့သည်သိကြစွာသိကြ၏ငြိမ်ဝှက်ခြင်းရှိ၏ဘေးအန္တရာယ်နှင့်ကင်းလွတ်၏ဟုဆိုစဉ်တွင်ကိုဝင်ဆောင်သောမိမ၌တားဖွာခြင်းဝေဒနာရောက်တကဲ့သို့သူတို့အပေါ်၌လှင်မြန်စွာသောပျက်စီးခြင်းရောက်၍လွတ်ခြင်းအခွင့်မရှိရကြဒီမှာအားလုံးမှတ်စေချင်တဲ့ဟာလေးရှိတယ်။သခင်ဖျားရဲ့နေ့ရက်ဗာဘေးဒဏ်ကြီးနောက်ပိုင်းယေရှုပြန်ကြွလာခြင်းအဲ့ဒီမတိုင်ခင်မှာဘာရှိမှလဲတခိုးဒီညအခါလာတကယ်တို့လက်တပြက်ရောက်လာမှာယုတ်တည့်ရက်ရောက်လာမှာအဲ့ဒီယုတ်တည့်ရက်မတိုင်ခင်ဘာရှိမှလဲအငယ်၃မှာငြိမ်ဝှက်ခြင်းရှိ Peace Treaty ရှိတယ်ငါတို့စတိုက်တာမရှိတော့ဘူးကျွန်တော်အားလုံးကျေးဇူးတော်ချီးမွမ်းလို့ရတဲ့အချိန်အဲ့ဒီအချိန်မှာအေးဝင်ဂလိလဲအတကုံဟောမှာတို့ပြီးမှအဆုံးဖြစ်မယ်လို့ပြောတယ်။အဲ့ချိန်ကလေအေးဝင်ကလေးအတကုံဟောမယ်။နိုင်ငံတွေကလည်းစစ်မတိုက်တော့ဘူးလို့ကြေညာလိုက်မယ်။ဒါပေမဲ့အဲ့ဒီ peace treaty ဟာလိမ်လည်မှုဖြစ်တယ်။အစစ်မဟုတ်အတုအယောင်။ပြီးတဲ့အခါမှာရုတ်တရက်ထားဖြစ်လိမ့်မယ်။အဲ့ဒီ peace treaty ကကမ္ဘာမှာတင်ကြားလိမ့်မယ်။တနိုင်ငံနဲ့တနိုင်ငံစစ်မတိုက်တော့ဘူး။ငါတို့လက်ခံလိုက်ပြီ။ငါတို့ဒီနိုင်ငံနဲ့ဒီနိုင်ငံတို့မတိုက်တော့ဘူးကငါတို့လက်ခံမယ်ကွာဆိုပြီးတော့ဘေးအန္တရာယ်နဲ့ကင်းလွတ်တယ်ဘာမရှိတော့ဘူးလေအသက်ဖြစ်တေးမှာမကြောက်ရတော့တေးမှာကြောက်နေရတယ်ပုန်းနေရတဲ့အချိန်ကအဲ့ဒါနောက်ဆုံးသောကာလမဟုတ်နောက်ဆုံးသောကာလကအန္တရာယ်နဲ့ကင်းလွတ်ပြီတော်သေးတာပေါ့အဆင်ပြေပြီအဲ့တော့ယေရှုကပြောတာလေယေရှုကဘယ်လိုပြောလဲလူသားကြွလာတဲ့ခါတဲ့နောအေးလက်ထက်လို့ဖြစ်မယ်တဲ့စားခြင်းနဲ့တောက်ခြင်းတကယ်စစ်ဖြစ်ရင်စားတောက်ဖို့မလွတ်လပ်တော့ဘူးပြီးတော့ထိမ်းမြားမင်္ဂလာဆောင်ခြင်းတကယ်စစ်ဖြစ်ရင်မင်္ဂလာဘယ်လိုသွားဆောင်မလဲအရေးပြာတော့မင်္ဂလာတွေပဲပြန်ဆောင်လို့ရအောင်မှာလွတ်လွတ်လပ်လပ်အားစရာလေအင်တာနက်နဲ့ဆောင်မယ်ကွာဆိုမရောက်တကယ်စစ်ဖြစ်အင်တာနက်လည်းပြန်ရင်ဘယ်လိုလုပ်မလဲကဘာကြီးမှာတကယ် World War 3ဖြစ်တဲ့ဒီလိုစစ်တွေဖြစ်ပြီးတဲ့အချိန်မှာရုတ်တရက်သခင်ဖျားရဲ့နေရက်ကရုတ်တရက်ရောက်လာမှာမဟုတ်ဘူးတဲ့သခင်ဖျားရဲ့နေရက်ဆိုတာကဘာကြီးမှာငြိမ်ဝှက်ခြင်းရှိသွားတဲ့အချိန်ဘေးအန္တရာယ်လည်းလုံးဝမရှိတော့ဘူးမင်္ဂလာဆောင်မဲ့သူတွေလည်းလွတ်လွတ်လပ်လပ်ဆောင်လို့ရတဲ့အချိန်စားတောက်ဆိုင်မှာအစားတောက်သွားစားခြင်းတဲ့သူလည်းစိုင်နေဖွင့်တဲ့အချိန်စိုင်နေရလည်းအချိန်အကန့်အသတ်မရှိညာလုံးပေါက်တွေပါလည်းပြန်ဖွင့်တဲ့အချိန်အားလုံးငြိမ်ဝှက်ချင်းရှိပြီးဘေးအန္တရာယ်ပြစ်မှမကြောက်ရတော့တတ်မှမကြောက်ရတော့အန္တရာယ်အားလုံးကင်းတယ်ယောဂကူးမအောင်ကြောက်ရသေးလားမတ်စတီပါကြီးလည်းအုပ်ထားတဲ့အချိန်မဟုတ်ယောဂကူးမလည်းမကြောက်ရတော့အန္တရာယ်မရှိတော့ဘူးတဲ့ကာကွယ်ဆေးတွေပါလည်းထိုးပြီးသွားတဲ့အချိန်ကွာလေထိုးတဲ့နိုင်ငံရှိမထိုးရသေးတဲ့နိုင်ငံရှိတယ်။ဘေးနိုင်ငံမှာမှတော့လုံးဝအုပ်တုံအဆင်ပြေချောမွေ့စွာနဲ့အဆင်မပြေနိုင်သေးဘူး။အားလုံးဟာ process ထဲမှာပဲ။အဲမဲ့တကယ်သခင်ဖျားရဲ့နေ့ရက်ကအားလုံး okay သွားတဲ့အချိန်။ကာကွယ်ဆေးလည်းထိုးပြီးသားပဲ။လူတွေလည်းညင်ဝှက်ချင်းရပြီ။ဘေးအန္တရာယ်လည်းငါတို့မရှိတော့ဘူးကွာ။ငါတို့မစေလည်းအုပ်စရာမလိုတော့ဘူး။ဟန်ဂျယ်ဒီပါလည်းသုံးစရာမလိုတော့ဘူးဆိုတဲ့နေ့ virus ကူးမှလည်းကြောက်စရာမရှိတော့ဘူးကွာ။အဲ့ဒီလိုမျိုးအားလုံးကတရားဝင် announcement နိုင်ငံတွေကကြေညာလိုက်ပြီနိုင်ငံတွေကငါတို့ဗာကြိုက်တဲ့သူဝင်ကွာလက်ခံလို့ရပြီ tourism တွေလာလာစားမဲချက်ချင်းတော့ဖြစ်သွားမှာတော့မဟုတ်ဘူးပေါ့အဲ့ဒီလိုကာလတရားပြန်ရောက်လာလိမ့်မယ်ငြိမ်ဝှက်ချင်းရှိတယ်လို့ကဘာကြီးကကြေညာလာတဲ့နေ့ရက်တရားရောက်လာလိမ့်မယ်စစ်မတိုက်တော့ဘူးကွာငါတို့ okay သွားပြီကွာအဆင်ပြေသွားပြီကွာလို့ကြေညာတဲ့သတင်းတွေထွက်လာလိမ့်မယ်အဲ့ဒီလိုငြိမ်ဝှက်ချင်းရှိဤဘေးအန္တရာယ်နဲ့ကင်းလွတ်ပြီလို့ကြော်ညာလိုက်တဲ့အချိန်မှာတဲ့ကိုဝင်ဆောင်သောမိမ၌တားဖွာခြင်းဝေဒနာရောက်တကဲ့သို့တင့်အပေါ်၌လှင်မြန်စွာသောပျက်စီးခြင်းရောက်၍လွတ်ခြင်းအခွင့်မရှိရကြအဲ့ဒါပြီးသွားရင်တော့ရုတ်တရက်ဝုန်းဆိုသခင်ဖျားနေ့ရက်ရောက်လာမယ်သခင်ဖျားနေ့ရက်လို့ပြောတဲ့အခါမှာ rapture လည်းပါမယ်ဂျားထဲမှာဘေးဒဏ်ကြီး9နှစ်လည်းပါမယ်လွတ်ခြင်းအခွင့်မရှိတော့အဲ့ဒီနေ့ရက်ကတော့ antichrist ပေါ်လာတော့မယ်Antichrist ကြီးကဘာကိုအုပ်ဆိုးတော့မယ်666 system နေနဲ့ကဘာကို control လုပ်မယ်အဲ့ဒီနေ့ရက်ရောက်လာလိမ့်မယ်ညီကောင်မောင်နှမများဒါဆိုရင်ကျွန်တော်တို့အခုနေ့ရက်ကိုကျွန်တော်တို့ဟာဘာတွေဆက်ဖြစ်မလဲအခုလိုနားထောင်တဲ့အခါကျွန်တော်သဘောပေါက်မယ်လို့ယုံကြည်တယ်ဘာတွေဖြစ်လာမှာလဲကဘာကြီးက peace ကိုကြေညာလိမ့်မယ်က
ကဘာကြီးကလုံခြုံပြီး secure ဖြစ်ပြီးလုံခြုံပါပြီးယောဂါမကူးနိုင်ပါတော့ဘူးဆိုတော့အတီးပြုတ်ချက်တွေကိုကျင်ညာလာလိမ့်မယ် WHO ကလည်းကျင်ညာလာလိမ့်မယ်ကာကွယ်ဆေးတွေကလည်းအားလုံးအတွက် effective ဖြစ်ဖြစ်ဖြစ်လိမ့်မယ်အားလုံးအဆင်ပြေပြီးလွတ်လပ်ပြီးသွားလာခွင့်ရပြီးအားထိမ်းမြားမင်္ဂလာဆောင်ခြင်းတွေစားခြင်းတွေတောက်ခြင်းတွေစိုင်းတွေပြန်ဖွင့်ကဘာစီးပွားရေးတွေအကုန်လဲပတ်မှုတွေပြန်ကောင်းတဲ့အချိန်မှာဟူးဘာဖြစ်သွားမလဲရုတ်တရက်ဆိုရောက်ချလာလိမ့်မယ်အဲ့မှာရုတ်တရက်ခြိဆောင်ခြင်းထဖြစ်လိမ့်မယ်မပေါ့ဘူးလို့လေခြိဆောင်ခြင်းကရုတ်တရက်အချိန်တိုင်းထဖြစ်သွားနိုင်တယ်အဲ့တော့အသက်တာကိုမပေါ့မိဖို့လိုအပ်တယ်အာမင်အငယ်လေးမှာသို့တော်လည်းညီအကိုတို့ထိုနေ့ရက်ဒီတခိုးကဲတို့တင်တို့ဘုံမှာရောက်လာမြည်အကြောင်းတင်တို့ဒီမှောင်မိုက်နိုင်နေကြသည်မဟုတ်သူရုတ်တရက်ပေါ်လာမှာဖြစ်တဲ့အတွက်ဘာဖြစ်ဖို့လို့လဲဒါကြောင့်အားလုံးကိုသတိပေးတာမှောင်မိုက်မှာမနေပါနဲ့တဲ့မှောင်မိုက်နိုင်နေကြသည်မဟုတ်တဲ့တင်တို့အပေါင်းဒီအလင်းဤသားနေ့ဤသားဖြစ်ကြဤဟောဆရာရဲ့အဲ့ဒါဆိုရင်မောင်တိုင်းမှာဘယ်မှာသွားနေမလဲနေပူမပဲနေမှာလားမဟုတ်ဘူးဘာကိုရှင်းပြချင်တာလဲဆိုငွေ6မှာတို့ဖြစ်ပြီးအခြားသောသူတို့ဒီအိပ်ပျော်တကယ်သူဘာဆိုညဆိုတာအိပ်တဲ့အချိန်ငါတို့ဒီအိပ်ပျော်အခြားသောသူတို့ဒီညခါအိပ်ပျော်တက်ကြဤတေးရေတေးရက်နဲ့ယင်မှုသည်တို့တေးရေတေးရက်နဲ့ယင်မှုသောသူတို့ဒီလည်းညခါယင်မှုတက်ကြဤနေဤသားဖြစ်သောငါတို့မူကားတမာတိရှိကြကုန်အံယုံကြည်ခြင်းချစ်ခြင်းသည်ဟုသောယင်အုပ်တစားကို၎င်းကဲတင်ခြင်းသို့ရောက်မည်ဟုမျှော်လင့်ခြင်းသည်ဟုသောတန်ခမောက်လုံး၎င်းဝစ်ဆောင်ကြကုန်အံဘုရားသခင်ငါတို့အမျက်တော်ကိုခံစီခြင်းကခံထားတာမဟုတ်ဘူးတဲ့ဒါဆိုပါလေညမှာမနေရဘူးလားမဟုတ်ပါဘူးဘယ်နာသွားနေမလဲညမနေရဘူးဆိုဘယ်နာမဆိုညရှိတယ်ဒါဆိုညသားတွေကဘာလုပ်တယ်လဲအိတ်တက်ကြတယ်တဲ့ဘုရားသခင်ကမအိပ်ပဲစောင့်ပါလို့ပြောခြင်းရဲ့အဓိပ္ပာယ်ကမှောင်မိုက်မှမကျင်လည်နဲ့မှောင်မိုက်မှကျင်လည်ခြင်းဆိုတာဘာလဲအပြစ်ထဲမှာနေခြင်းမူးတဲ့သူတွေတေးရေတေးရက်နဲ့ယမူတဲ့သူတွေကညမှာမူးတတ်ကြအဲ့ဒါမှောင်မိုက်ထဲကျင်လည်တာအပြစ်ထဲမှာပျော်နေတယ်အပြစ်ထဲမှာအဆင်ပြေနေတယ်ဝမ်းမြောက်နေတယ်စီးပွားရေးပဲလှုပ်လှုပ်ဘာပဲလှုပ်လှုပ်တင့်ရဲ့အသက်ရှင်ခြင်းဟာအပြစ်ထဲမှာပျော်နေသေးတယ်အဲ့ဒီတွေကနေမထွက်လာဘူးအလင်းထဲကိုမပြောင်းလာဘူးအဲ့ဒါဆိုရင်သတိထားရမယ်။သခင်ဖရားရဲ့နေ့ရက်ကရုတ်တရက်ပေါ်လာလိမ့်မယ်။ဒါကြောင့်ညီကိုမောင်တို့မများကျွန်တော်တို့ဒီနေ့ရက်ကတော့စီရင်ခြင်းဖရားသခင်ရဲ့စီရင်ခြင်းဘလို့ရောက်လာမှာလဲ။ဖရားသခင်ရဲ့စီရင်ခြင်းကချက်ချင်းမလာပါဘူး။စစ်တိုက်အံ့သောသတင်းစကားကိုကြားလိမ့်မယ်။ဒါပေမဲ့အဲ့ဒါဒီအဆုံးမဖြစ်သေးပါ။လူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံလဲရံဖတ်ပြကြလိမ့်မယ်။အဲ့ဒါလည်းအဆုံးမဟုတ်သေးပါ။သင်ခုမြင်နေတဲ့စင်အင်အားပြခြင်းတွေလက်နက်တွေကဘာကြီးမှဖြစ်သမျှသတင်းစကားတွေအားလုံးဟာအဆုံးမဟုတ်သေးပါကဘာကြီးမှာတရက်ဖြစ်လာမယ့်အရာရှိတယ်အဲ့ဒါငြိမ်ဝှချင်းရှိဤဘေးအန္တရာယ်နဲ့ကင်းလွတ်လို့စိုးနေတဲ့အချိန်ပျော်နေတဲ့အချိန်ဟိုနိုင်ငံကလည်းသတင်းတက်လာပြီလုံခြုံသွားပြီဒီနိုင်ငံကလည်းသတင်းတက်လာပြီ peace ယူလိုက်ပြီဟိုနိုင်ငံနဲ့ဒီနိုင်ငံကလည်းငြိမ်းချမ်းရေးစာချုပ်ချုပ်လိုက်ပြီအဲ့ဒီလိုသတင်းတွေ Middle East မှာလည်း Israel နဲ့ Middle East မှာရှိတဲ့နိုင်ငံတွေကလည်းငြိမ်းချမ်းရေးတွေယူကြလိုက်ပြီအဲ့ဒီသတင်းတွေကတနိုင်ငံပြီးတနိုင်ငံတက်လာလိုက်ပြီဟို COVID-19 မကောက်ဘာ virus လဲယောဂါတွေမကူးနိုင်တော့ဘူးလုံခြုံနေဟေ့ဒီကာကွယ်ဆေးက safe ဖြစ်တယ်အဲ့ဒီလိုမျိုးကြော်ညာနေတဲ့အချိန်ခက်ကြီးတွေဟာတစ်ခုပြီးတစ်ခုစိတ်ချရပြီလုံခြုံပါပြီလို့ပြောနေတဲ့အချိန်မှာပဲရုတ်တရက်ရောက်လာမယ်လို့ပြောတယ်။ကြောက်ဒီနေ့ရက်ကာလဟာတဲ့အတွက်အလင်းထဲမှာကျင်လည်ဖို့အကောင်းဆုံးအချိန်ဖြစ်တယ်။ဖျားရဲ့အေးဝင်ကလေးတရားဟောခြင်းထဲမှာပြုံဝေးပါ။နောက်ဆုံးသောကာလရဲ့ဖျားသခင်ဖြစ်စေခြင်းတဲ့လက္ခဏာကတော့အေးဝင်ကလေးတရားဟောခြင်းဖြစ်တယ်။တို့ပြီးမှပဲအဆုံးသည်ဖြစ်လက်တန်းလို့ပြောတယ်။အေးဝင်ကလေးဟောခြင်းမှာတကြွပါ။အေးဝင်ကလေးဟောခြင်းမှာတောက်လောင်ပါ။ဟောလို့ရတဲ့နည်းလမ်းတွေနဲ့ဟောပါ။ဖုန်းနဲ့ဟောမလား။အင်တာနက်နဲ့ဟောမလားဟောလို့ရတဲ့နေ့ရက်ကိုထိုင်မဆောင်ပါနဲ့ဟောဖို့အတွက်နီးလန်းရှာပါ Evangelist ဆိုတာကအမြဲတမ်း opportunity ကိုရှာတတ်တယ် Philip ကဧဝံဂေလိသမားဘယ်အချိန် Ethiopia အမတ်ကိုဟောလို့ရမလဲအခွင့်ရေးရမလဲအမြဲတမ်းချောင်းမြောင်းနေတဲ့သူအခွင့်ရေးထိုင်ဆောင်နေတဲ့သူမဟုတ်ဘူး Ethiopia အမတ်ကြီးလာမေးတာကိုထိုင်ဆောင်နေတဲ့သူမဟုတ်ဘူးအရင်သွားဟောတဲ့သူပါအရင်အကြောင်းပြချက်ရှာတဲ့သူပါဒါကြောင့်နောက်ဆုံးသောကာလမှာအင်္ဂလိတရားဟောခြင်းအလင်းထဲမှာကျင်လည်ခြင်းအပြစ်တွေကိုစွန့်ခြင်းနဲ့ဖျားသခင်၌အစဉ်အမြဲပျော်ငွေ့တတ်သောအတ္တတာနဲ့အလျှောက်လန်းဖို့အရောက်တိုင်းကိုအားပေးရင်အားပေးဖို့တိုက်တွန်းရင်ဒီနေ့နှုတ်ကပတ်တော်ကျွန်တော်ဒီနေရာမှာပဲညီကုန်းချုပ်ပါတယ်အရောက်တိုင်းအတ္တတာပေါ်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေအားလုံးဖျားကောင်းချီးပေးပါစေ